အလောက်အခုလောလောဆယ်တော့ကျွန်တော်တို့ဟိုပါပေါ့ကိုရေဦးဘက်ကိုဒီကောင်းလေးခေါ်သွားတာခုနရေဦးဘက်သတင်းလမ်းပေါ်တော့6လောင်းတကြိုပြီးကလေးလောင်းနေဟုနှတ်စ်ပလောြင်းကတော့ခေါင်းမပါဘူးကျွန်တော်တို့ဒီမာကမနေ့ကသွားရှာတော့လောင်းနှစ်လောင်းတော့5လောင်းတွေ့ပြီဗျအမနေ့ကထိတယ်ဟုတ်တယ်ကျွန်တော်တို့ထိသွားတဲ့အကြောင်းသားလေးတွေကို30လောက်ရှိရခေါ်ရ20လောက်ရှိရပေါ့ဒဏ်ရာနဲ့ဟုတ်6လောင်းတကြိုလိုက်ပြီးတော့ခုနရေဦးဘက်ကျွန်တော်တို့လှမ်းပြောဟုတ်တယ်လောလောဆယ်အခုသေးတာတော့17ယောက်ကြီးကျွန်တော်ရှာတော့ရှိတယ်ကျွန်တော်တို့ခုနှစ်နှစ်ကနေ15နှစ်ဒီပါလေရလက်နဲ့ကြည့်နေပြစ်တာဘုန်းကြီးကြောင့်ကမုတ်ဦးတွေကသာသူတို့ပြစ်မှန်တာကျောင်းထဲမှာမှန်တာခုနကျွန်တော်တို့တွေ့ခဲ့တဲ့အဲ့မှာကလေးလေးတွေရဲ့အယူအဆလေးတွေတားဘတ်တွေကပန်ကာတွေကိုကတ်နေရမျက်နှာကျက်တွေကတ်နေရတယ်ရောအကုန်ဓာတ်ပုံရိုက်ပြီးတော့အဲ့မှာပို့ခိုင်းနေတယ်ကျောင်းနဲ့ထိတဲ့ကလေးတွေကိုခွေးတွေကအဲ့ဖုံးကျောင်းကနှစ်စီးအသုံးပြုပြီးတော့အကုန်တင်သွားဂျင်းကိုတင်သွားဒီအသက်ကြီးတဲ့ဟာတွေပဲဒီဘက်ဟိုအဖွဲ့စည်းကကလေး၄ယောက်ပါတယ်ပြောကြာလာတော့လောလောဆယ်တွေ့ထားတာသွားကျောင်းထဲမှာတယောက်ပါတယ်ပြည်သူတယောက်ပါတယ်ဒီကိုကြောင့်ရေဦးပြန်ဝင်တာဗျကျွန်တော်အထင်ကတော့ဒီကောင်တွေဒီသတင်းကိုပြောက်ကျင်လို့မနေ့ကကလေးတွေလောင်းကိုအကုန်ယူပြီးတော့ရေဦးတစ်ခါတည်းတန့်ထိုးသွားအဲ့တော့အဲ့ကလေးတွေကအဲ့ဒီရေဦးကိုခေါ်သွားတဲ့ကလေးတွေကသူတို့ခေါ်သွားတဲ့ကဟိုသိနေတာလားဒါမှမဟုတ်လို့ရှိရင်အခြေအနေမကောင်းတာလားဘယ်လိုအခြေအနေမျိုးကျွန်တော်ကအဲ့မျက်မြင်တော်ဦးကိုမေးကြည့်တာက၄ယောက်ကတစ်ခါတည်းပြေးရအဲ့နန်းလေးကိုဒီ၄ယောက်တစ်ခါတည်းအပြေးရဒီတိုင်းအိတ်နဲ့ထည့်သွားတယ်ဟိုယောက်မှ၂ယောက်ထက်ပျက်စီးတဲ့ပုံစံဗျအစားတွေကသေသွားတဲ့၄ယောက်ကိုသူတို့သေသွားတယ်ဟိုယောက်တော့၂ယောက်ထက်ပျက်စီးထည့်သွားဟုတ်တယ်ဟုတ်တယ်ဒါရရတွေရောသူကအကုန်ခေါ်သွားအဲ့လင်းမောင်းနေတွဲလောင်ချာနေပြစ်တာအတူအဲ့လိုမဟုတ်ဘူးကြကျွန်တော်ပြောမယ်အဲ့တွဲလောင်ချာတဲ့သူအောက်ရောက်မှကျွန်တော်ဘုံသီးပုံစံကိုွဲရလေအဝေးကနေလန့်ပြစ်တယ်ဟာသူကဝေးမောင်းနေကျွန်တော်တို့ကမြင်းမြင်းနေရဆိုတော့ဝေးမောင်းနေသူက၃တခါဝဲပြီး၃လေးချက်၃လေးချက်အဲ့လိုပတ်ပါနေတာအောက်ရောက်တော့အပန်းတွေစူးပွက်နေအောင်ကြားတယ်ဟုတ်တယ်စေးပေးကမှခေါင်တွေပွင့်ထွက်သွားကျောင်းကလက်လက်ကြီးမှလာတယ်မကြီးပင်နေရဆိုကျွန်တော်တို့ရိုက်ပြီးတော့အဲ့ပို့ခိုင်းတာလေအဲ့ကျောင်းခေါင်တွေပွင့်ထွက်သွားဘုံကြီးကျောင်းခေါင်တွေရောပြီးတော့ဖရာမုတ်ဦးပေါ့နော်ဖရာဟိုညံကျွန်တော်တို့ညံတော်ရှိရမုတ်လေးတွေရှိရလေအဲအဲ့လိုမုတ်တွေပွန့်ထွက်သွားတယ်ရိုက်ခိုင်းတာရိုက်ပြီးတော့ပို့နေတယ်